မဘလဖိုင်အကျနာဟော့စတန်အစီအစဉ်ကိုဆောက်မြော်ကြည့်ရှုနေတဲ့ခုနှစ်ရသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့ဖြင့်ပြည့်စုံပါစေလို့ဦးစွာနှုတ်ခွန်းဆက်သလိုက်ပါရစေ2018ခုနှစ်ဇူလိုင်လ6ရက်နေ့မှာ2018ခုနှစ်ဇူလိုင်လ12ရက်နေ့ထိခုနှစ်ရသမီးတွေရဲ့ကံစာတာကိုဟောကြားပေးမှာဖြစ်ပါတယ်ဦးစွာအနေနဲ့တနင်္ဂနွေသမီးတွေရဲ့ကံစာတာကိုဟောကြားပေးခြင်းပါတယ်တနင်္ဂနွေသမီးတွေအနေနဲ့ဒီကာလာထဲမှာဝန်ထမ်းတွေနဲ့အဓိကသက်ဆိုင်ပါတယ်ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာကိုယ့်ရဲ့ကြည့်ခဲ့တဲ့သူရောကိုယ့်ရဲ့လက်အောက်ငယ်သားတွေရောသူတို့တွေနဲ့ဆက်ဆံရေးမှာအဆင်မပြေအချောမမွေ့ဖြစ်တဲ့ကိစ္စမျိုးတွေအခက်အခဲလေးတွေကြုံရတာမျိုးတွေကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒါအပြင်တနင်္ဂနွေသားသမီးလုပ်ငန်းရှင်တွေအနေနဲ့စီးပွားရေးမှာကိုယ့်အရင်ကကတည်းကလှုပ်ဆောင်ခဲ့တဲ့စီးပွားရေးကောင်းတော့မလို့လို့နဲ့ဒီကာလမှာမှဆုံးရှုံးနှင်းနာမှုတွေပေါ်ပေါက်တက်ပါတယ်။ဒါအပြင်တနင်္ဂနွေသားသမီးဈေးအယောင်းဝယ်လုပ်ကင်နေတဲ့ဈေးရောင်းဝယ်လုပ်ကင်နေတဲ့စားတောက်ကုန်လုပ်ငန်းမျိုးတွေကုန်စုံဆိုင်လုပ်ငန်းမျိုးတွေဒီလိုအယောင်းဝယ်လုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီကာလဟာရောင်းပန်းဝယ်ပန်းအထူးကောင်းမွန်နေမယ့်ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ပညာသင်ကြားနေတဲ့ငယ်ရွယ်သူတွေဆိုရင်ပညာသင်ကြားရင်လည်းအချစ်တစ်တွေ့တာမျိုးတော့ကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအနေနဲ့ထီထိုးမယ်ဆိုရင်တော့3နဲ့6ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့အသက်ရွယ်ကြီးတဲ့သူတဦးဦးကိုစီတမင်းလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိလာမှာဖြစ်ပါလေဗျာတနင်္လာသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်တနင်္လာသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလဟာပြဿနာဖြစ်တာမျိုးအမှုဖြစ်တာမျိုးတွေအထူးရှောင်ကျဉ်သင့်တဲ့ကာလဖြစ်ပါတယ်ဒီကာလအထဲမှာပြဿနာဖြစ်ခဲ့မယ်ဆိုရင်လည်းအဲ့ဒီပြဿနာဟာရေရှည်ကြီးထွားသွားဖို့ရှိပါတယ်။အမှုဖြစ်ခဲ့မယ်ဆိုရင်လည်းအဲ့ဒီအမှုကမပြီးမပြတ်နဲ့ကြာရှည်သွားတတ်တဲ့ကာလလည်းဖြစ်ပါတယ်။ဒီကာလမှာတနင်္လာသားမီးရဲ့အနေနဲ့လုပ်ငန်းကိန်းကန်းတွေရတော့အထူးကောင်းမွန်နေမဲ့ကာလလည်းဖြစ်ပါတယ်။ဒါအပြင်ရင်းနှီးမြှုပ်နှံမှုအစ်စ်တွေလောက်ကင်မဲ့သူတွေဆိုရင်လည်းဆက်ပစ္စည်းနဲ့ပတ်သက်တာတွေအင်္ဂါနံ၊စံတို့၊စီတို့၊စားတို့၊ကုန်စုံဆိုင်လုပ်ငန်းမျိုးတွေ၊ကုန်ကြောက်လုပ်ငန်းမျိုးတွေအဓိကအဲ့လိုလုပ်ငန်းမျိုးတွေကိုရင်းနှီးမြှုပ်နှံတင့်တဲ့ကာလလည်းဖြစ်ပါတယ်။အဲ့လိုအရာတွေကိုရင်းနှီးမြှုပ်နှံခဲ့မယ်ဆိုရင်ကိုယ့်အနေနဲ့အကျိုးကျေးဇူးကောင်းကောင်းမွန်မွန်တွေလည်းရရှိဖို့ရှိလိုပါပဲ။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီကာလမှာရှေ့နောက်မစင်စားမစင်ခြင်းပဲနဲ့ကိုယ့်ရဲ့ပြောဆိုလိုက်တဲ့အရာကိုကိုယ့်ရဲ့ချစ်သူအနေနဲ့စိတ်ထိခိုက်ခံစားရပြီးတော့တယောက်နဲ့တယောက်ဆက်သွယ်အနှဲငယ်ပြတ်တောက်သွားတတ်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာထီထိုးမယ်ဆိုရင်တော့၄နဲ့၉ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့တီလာရှင်တပါးပါးကိုကိုယ့်အနေနဲ့စွန်းစံလောင်းတူပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိလာမှာဖြစ်ပါလေဗျာအင်္ဂါသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်အင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလထဲမှာလက်ရှိကိုယ်လုပ်ကင်နေတဲ့လုပ်ငန်းမှာပဲမှေးပြီးလုပ်ကင်နေဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ဒီအလုပ်ကနေပြီးတော့ပြောင်းရွှေ့ခြင်းနဲ့စိတ်တွေလည်းအရန်ကိုပြင်းပြင်းပြပြပေါ်ပေါက်တက်ပါတယ်ပြောင်းရွှေ့လိုက်မယ်ဆိုရင်မကောင်းမွန်ပါဘူးလက်ရှိအလုပ်မှာမင်းနေခြင်းဟာကိုယ့်အတွက်ကောင်းမွန်ဆုံးကိစ္စပါပဲဒါအပြင်မင်းအစိုးရနဲ့ပတ်သက်ပြီးတော့လုပ်ကင်ဆောင်ရွက်နေတဲ့သူတွေအနေနဲ့မင်းအစိုးရရဲ့မျက်မှန်ရှာခြင်းကိုခံရတတ်ပါတယ်လေလံနေပါတွေတင်နေတဲ့သူတွေတင်တာတွေပါတွေအတွက်ကိုတောင်းခံနေတဲ့သူတွေဆိုရင်လည်းနှောင့်နှေးကြံ့ကြာခြင်းတွေဖြစ်ပေါ်တတ်တဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီကာလမှာတစ္ဆာတရားကိုအထူးသတိထားဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ကိုချစ်သူအပေါ်ကိုကိုလေးလေးနက်နက်နဲ့တစ္ဆာရှိဖို့အရေးကြီးတဲ့ကာလလည်းဖြစ်ပါတယ်ဒီကာလမှာထီထိုးမယ်ဆိုရင်တော့ကိုယ့်ရဲ့နေအိမ်မှာရှိတဲ့အဝတ်ဘီရိုမှာနမိတ်ရှာကြံပြီးတော့နမိတ်ကောက်ပြီးတော့ထိုးပါရေရရာအနေနဲ့ကတော့ဖျားတဆူဆူကိုသွားပြီးတော့ကိုယ့်ရဲ့မွေးနံတောက်မှာအောင်တပြေချောက်ညွန့်ကိုဖျားမှာလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုဝေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိလာမှာဖြစ်ပါတယ်ဗျာဘုဒ္ဓဟူသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်ဘုဒ္ဓဟူသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာကိုယ့်ရဲ့အရင်နဲ့မတူဘဲနဲ့ဘာသာရေးဘက်ကိုကိုစိတ်ပုံမို့ရောက်ရှိနေတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဘာသာရေးကိစ္စတွေလည်းအများဆုံးလှုပ်ဖြစ်နေတတ်တဲ့ကာလဖြစ်ပါတယ်စီးပွားရေးဘက်ကိုတော့အင်အားစိုက်ခြင်းကိုလျော့ပါနေတတ်တဲ့ကာလဖြစ်ပါတယ်ဒါနဲ့အတူဘာသာရေးဘက်ကိုကိုစိတ်ရောက်ခြင်းနဲ့အတူကံကောင်းခြင်းတွေလည်းကိုစီကိုရောက်ရှိလာဖို့ရှိပါတယ်ဘုလူသားမီးမိတ်ဆွေတွေနဲ့အထူးသတိပြုသင့်တာကကိုနဲ့ဆက်ဆံနေတဲ့မိတ်ဆွေတွေထဲကဒါမှမဟုတ်အိမ်ကိုဝင်ထွက်နေတဲ့သူတွေထဲကသွားမညီတဲ့သူသွားကြိုးနေတဲ့သူအဲ့ဒီလိုမိတ်ဆွေမျိုးသွားနဲ့ပတ်သက်ပြီးတော့တိတိကျကျရှိတဲ့မိတ်ဆွေမျိုးနဲ့ဆက်ဆံရေးမှာတော့အထူးသတိပြုသင့်ပါတယ်သူနဲ့ဆက်ဆံရေးမှာကို့အတွက်ဆုံရှုံနင့်နာစရာကိစ္စတွေကို့အတွက်အကောင့်ထက်ဆိုင်မကောင်းဖြစ်စေမဲ့အရာတွေပေါ်ပေါက်တက်လို့ပါပဲဒီကာလမှာငယ်ရွယ်သူတွေအနေနဲ့ကတော့ချစ်သူနဲ့ကိုယ်နဲ့ပန်းခင်းလန်းကိုရှောက်လန်းရတယ်လို့
စိတ်ကျဉ်နှံ့စရာတွေပဲပြည့်နှံ့နေမဲ့ကာလဖြစ်ပါတယ်ဒီကာလမှာထီထိုးမယ်ဆိုရင်တော့3နဲ့5ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့နေအိမ်ဖျားမှာပဲစပယ်ပန်း၈ကုန်းကိုဖျားကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာကြာသာပေးသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်။ကြာသာပေးသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလထဲမှာကိုယ်လှုပ်ဆောင်သမျှကိစ္စအတော်များများဟာနှစ်ချိန်နှစ်ခါဖြစ်တတ်ပါတယ်။တစ်ချိန်နဲ့မပြီးမပြတ်ပဲနဲ့နောက်ထပ်တစ်ချိန်လှုပ်ဆောင်ရတတ်တဲ့ကာလလည်းဖြစ်ပါတယ်။ဒါအပြင်အရင်ကကြံစီပြီးတော့အကောင့်ထဲမပေါ်ဖြစ်ခဲ့တဲ့အရာတွေလည်းအကောင့်ထဲပေါ်ဖြစ်ဖို့ရှိပါတယ်။ကိုယ်အတွက်ကောင်းမွန်သလားဆိုးသလားဆိုရင်တော့ကောင်းမွန်တဲ့ကိစ္စတွေဖြစ်လာပါလိမ့်မယ်။ဒါအပြင်ကားနဲ့ပတ်သက်ပြီးတော့ဆက်ဆက်လုပ်ကင်နေတဲ့သူတွေအတွက်လည်းအကျိုးမြတ်ကောင်းကောင်းရရှိမယ့်ကာလဖြစ်ပါတယ်။သတိထားသင့်တဲ့ကိစ္စကတော့ကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေတွေကကိုယ့်ကိုလိန်ညာလှည့်ထားတာမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ဒီကာလမှာခွန်နဲ့ငါးကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားမှာပဲပန်းအိုးတစ်လုံးထဲမှာတီးတန့်ထားပြီးတော့နှင်းစီခုနှစ်ပွင့်ကိုဖျားမှာကတ်လူပေးပါ။ဒါဆိုရင်ကိုယ့်အတွက်ကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာ။တောက်ကြသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်။တောက်ကြသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလဟာလုပ်ငန်းနိုင်ငံအတွင်းမှာနာမည်ကုန်သတင်းရရှိခြင်းနဲ့အတူဝင်ငွေလည်းကောင်းမွန်နေမဲ့ကာလဖြစ်ပါတယ်။ဒါအပြင်လုပ်ငန်းနိုင်ငံနဲ့ဆက်ဆက်တဲ့ဝင်ငွေမဟုတ်ပဲနဲ့ပြင်ပဝင်ငွေတွေလည်းဝင်လာဖို့ရှိတဲ့ကာလဖြစ်ပါတယ်။သတိထားသင့်တဲ့ကိစ္စကတော့ပစ္စည်းတွေပျောက်ရှတတ်ပါတယ်ဒီကာလမှာ။ကိုယ်အနေနဲ့ငရွယ်သူတွေအနေနဲ့ကတော့ချစ်သူနဲ့ကိုယ်နဲ့ကြားမှာဆက်ဆံရေးဟာအယူဆလေးတွေနည်းနည်းကွဲပြားရာကနေစကားကြောက်ကစားဖြစ်တတ်တဲ့ကာလဖြစ်လို့သတိထားသင့်တဲ့ကာလလည်းဖြစ်ပါတယ်။ဒီကာလမှာထီထိုးမယ်ဆိုရင်တော့၃ညနဲ့၁ကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ကိုယ့်ရဲ့နေအိမ်ရဲ့အိမ်ဥကန်းမှာစားရည်ပတ်ဖြန်းပေးပါ။အိမ်ဥကန်းမှာစားရည်ဘလို့ပတ်ဖြန်းရမှာလဲဆိုရင်ရေကြဲအေးထဲကိုစားလေးလက်သုံးစုပ်ထည့်ပြီးတော့အဲ့ဒီဟာကိုအေးခံပါ။ပြီးသွားရင်ကိုယ့်ရဲ့အိမ်ဥကန်းနေရာမှာအဲ့ဒီစားရည်ကိုအနှဲငယ်လိုက်လံပတ်ဖြန်းပေးခြင်းဖြင့်ကိုယ့်အတွက်ကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။စနေသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်။စနေသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာသူတစ်ပါးအပေါ်ကိုကိုကျေးဇူးပြုခဲ့သမျှကိုကိုပြန်လဲတုံ့ပြန်ခြင်းမှာစော်ကားတလို့အပြုံမှုမျိုးတွေခံရတတ်တဲ့ကာလလည်းဖြစ်ပါတယ်။အရင်ကကိုကောင်းခဲ့သလောက်ကိုအပေါ်ကိုအစိုးတရားတွေသာပြန်ရရှိတတ်တဲ့ကာလဖြစ်ပါတယ်။ဒါအပြင်ရဝေးမှာရှိတဲ့လုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်ပြီးတော့လုပ်ကင်နေတဲ့သူတွေဆိုရင်လုပ်ငန်းကိုင်ငန်းအဆင်မပြေတာတွေအဖို့ထစ်လေးတွေခက်ခဲလေးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာစနေသားမိတွေအတွက်ကောင်းမွန်တဲ့ကိစ္စကတော့လက်လုံလက်စားအခြေခံလူဒန်းစားတွေအနေနဲ့ကတော့ထူးကောင်းမွန်နေမဲ့ကာလဖြစ်ပါတယ်။ဒါအပြင်တခုသတိပြုသင့်တာကအဲ့ဒီအခြေခံလူဒန်းစားတွေအနေနဲ့ကိုယ့်အိမ်ကိုမကောင်းတဲ့ဧည့်သည်ညအိမ်ညံ့တွေအလဲရောက်ရှိလာတတ်ပါတယ်။ဖြစ်နိုင်မယ်ဆိုရင်တော့ညအိမ်ညံ့တွေလက်မခံတာအကောင်းဆုံးပါပဲ။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာချစ်သူနဲ့ကိုနဲ့ပျော်ရွှင်စရာတွေဖြတ်တန်းပြီးတော့ချစ်သူစရာမထင်ထားတဲ့လက်ဆောင်ပစ္စည်းတွေလည်းရရှိတတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့6နဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့နေအိမ်ဖျားမှာပဲမင်းမျိုးပန်း၅ပွင့်ကိုဖျားမှာလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာ။မြန်မာပလက်ဖောင်းရဲ့အဂျနာဟော့စတန်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြသောခုနှစ်ရက်သားသမီးမိတ်ဆွေများအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းတို့ဖြင့်ပြည့်စုံပါစေလို့ထပ်မံတောင်းစုပြုရင်းနဲ့နှုတ်ဆက်လိုက်ပါရစေ။